Just an video to the wife, no? Are we set up gradient? Then you do physics chapter 1 is set up, no? Are we speed on us? Yeah, the video file, now video file, video file, now could be in on the chapter 1 but then copy with the mind, no? Are we? This is yeah, now the video file, man, not the chapter and as well, not the ED question is here to put have a bit. I question a John Journal, a PGB, no? Are we get syllables at a set of it? So, in video final, number go repeat of it. Go yellow, number the sale, yawi, awi, jiao. The mass of an electron, a lawyer to two. I'm a yellow, dima, electron, electron, I think it is, I eat the man, and I both are a bit of I know. Do you have mass here thinking that M evil? M E as a little blouse, you know. 9YY into 10 power minus 31 kilogram. Ta electron to lawyer to two. Now say the mass of mu yon and mu yon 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 is about the law shi mle so ro ne ya kwen me and ne ya kwen me can shi ba re di me so ra za letter long ya mass ku go za yu ya no and biro the mass of a proton and proton long ya mass ka ja ro is about 1836 me shi ba re di me so ra letter long ya mass ku go za yu ta re Fine, shall we? The masses of muon and proton. Muon and proton, yet, dreadfully, shall we? The man do not know about it in kilogram. But if you are kind of a kilogram, if you are kind of the mass, yellow, both are bit at it. Muon and mask, may I quit me? The me will show me and me and your mass of kilogram, yellow, be a me. Prolong your mask, cut out a white three say me. Any ME will show me ME and near myself kilogram yam pin and appear. I will trade you in the amalo. The ME so that let alone your mask could go up with a pity address. The ME and near myself 9.1 into 10 power minus 31 Saturn level. The ME and near my 9.1 into 10 power minus 31 Saturn level. No, I mean, now when I go in a bit out, electron, mu and protons, protonia are phenomenal particles. A chicken jar and money about it with a smaller than a den, and then I don't think about it. Yamana, are we case? Hello, Sabi. Are we answering the GL? Anima, the mass of an electron, let alone yes, yeah, dreadful boza be the new child, let alone your dreadful thing in an yesia and me who goes abu, eh? 2 beta 9.1 into 10 power minus 31 kilogram. Are we sell us a shame? Mass of New York. New York and mass car boza, Biotare, Niaque, and me. Ari MU and Yamasella Bahasa don't be alone, a little alone, you try to a saddam be like a MU and Yavala Saddam low, 9.1 in a tumble of minor 31 kilogram, and to lose in a kilogram, you know. I Yamas yellow canonization of Mesu, not a Nena Maravas yellow physics and chemistry since the Jashin Mono. Canally the Dali question mark, be tenuate the Dachime, or be tenuate the machine, the Amabaro, say a tumble of minus 31, you will be a switch at Hare. ဒီတော့နေရခွင့်နဲ့ဆရာတော်က9.1နဲ့မြောက်လာ။ရမယ်နော်။ဟုတ်ပြီ။ဒါလေးတော့မြောက်တယ်မှတ်ထားပါတယ်။အော်ဘီဒီမှာဆရာတော်အကျန်ထဲမှာခြာရေးအဲကဲကူလေးဒါလေးမတုံးနဲ့နော်။နေရခွင့် 9.1ဖြစ်နေဆိုတော့နောက်ကဖြစ်ပြရတယ်တကယ်လို့ကိပြဖြစ်နေဆိုရင်တော့ရှိရဖြစ်ပြရတယ်ကိုကဒသမဖြစ်မှာမလို့ဆရာနောက်ကဖြစ်တယ်တနေရာမို့လို့ဒီစစ်စစ်အဲ sorry ဒီစစ်စစ်3ဒသမခွင့်ရပါတယ်အဲကြောင့်အဖြေလေးက 1.8 8.3.7 into 10 power minus 31 kilogram Yeah, I know. Okay, both are my video. Now, do you find the mass of proton?
အက်ပရိုတွန်ရဲ့ mass ကိုလည်းဘာနဲ့ပဲဖော်ပြခိုင်းတော့ကီလိုဂရမ်နဲ့ပဲဖော်ပြခိုင်းတယ်နော်ဟောဒီကောင်လေးကိုဆီက clear လေးလို့လာအောင်ပဲအဲဟောပြီးနောက်ဒီမှာလည်း the mass of proton proton ရဲ့ mass ကတော့ y36me ဆိုတော့အတိုင်းပဲနော် me ရဲ့နေရာ mass ကအစားသုံးမဲ့ 9.1 into 10 power minus 31 kg အစားသုံးမဲ့ရှင်းကနန်းရှင်းတော့မဲ့ဆိုကနန်းလေးရတက် question တန်ညောတက် question မဲ့10 power minus 31တော့ရှင်းစရာမပါတဲ့အတွက်ဒီတိုင်းလေးဆွဲချလိုက်တယ် y36 နဲ့ 9.1 နဲ့ပြောက်လိုက်တော့167076ပေါ့အဲ့မှာတသမတနေရာဖြစ်တယ်တသမဖြစ်တဲ့နောက်ကဖြစ်လို့ဒီမှာနောက်ကဆက်တနေရာဖြစ်လိုက်တော့167076.6 ဆိုရပါတယ်။အဲအားလေးကိုလည်းဆရာတို့က standard form လေးပြောင်းမယ် standard form ပြောင်းနေဆရာတို့ဒသမကို8ပုံမယ်ဒသမ8ပုံရင်ထညွန်ကအပေါင်ဒသမ8ပုံရင်ထညွန်ကအပေါင်ဘယ်နှနေရာပို့မလို့တနေရာနှစ်နေရာသုံးနေရာလေးနေရာလေးနေရာလေးနေရာဆိုတော့ဆရာတို့ plus 4ပေါ့နောက်ဆရာတို့ဒီမှာပါတဲ့ထညွန်က10 power minus 31ပေါ့လားအဲသူတို့နှစ်ခုရှင်းလိုက်တော့ဆရာတို့များတာတွေကနေတာလို့များရဲ့လက္ခဏာတက်အပြီးရှင်းလိုက်တာ32တိရ4နှုတ်တော့ဆိုတော့20ခွဲညာရဲ့လက္ခဏာတက်ဆိုဆရာအနုကများတော့အနုလက္ခဏာတက်လိုက်တယ်အဲ့တော့ရလာမဲ့ဖြေတရား10ပေါ်မှာ -27 ကီလိုဂရမ်ရမယ်နော်အဲ့မှာကဏ္ဍလေးကြီးဆိုတော့များနေတယ်ဒီမှာကဏ္ဍလေးကိုအနည်းဆက်ဆုံးယူမယ်ဒီမှာခွင်ဆိုတာ4ထက်ကြီးတယ်4ထက်ကြီးတယ်လေဆရာ sorry ဖြေကိုတိတူလိုက်တော့ဒါဒီလိုပေါ့ဒီမှာဆရာရှင်းအောင်ရေးပြမယ်နော်ကျွန်တော် standard ပေါ်လည်းပြောလိုက်ရလာမဲ့ဖြေလေးက 1.67076 ဆိုရတာမို့လားအဲ့ရလို့ဆရာအနည်းဆက်ဆုံးယူမယ်အနည်းဆက်ဆုံးယူမယ်ဆိုရင်ဆရာတို့ဒသမနောက်နှစ်နေရာလောက်ဒီတော့အနည်းဆက်ဆုံးယူလိုက်မယ်နော်ဒသမနောက်နှစ်နေရာလောက်ဒီထားမယ်ဆိုရင်ဆရာတို့သုံးနေရာမြောက်ကိုကြည့်သုံးနေရာမြောက်ရမယ်နော်ဟုတ်ပြီဒီမှာ၄နေရာမြောက်ကဆရာတို့ခွင်ရ၄တက်ကြီးကိုရှေ့ကိုတိတိုးလိုက်တာမို့လားတကယ်လို့ကိုကနှစ်နေရာပဲလိုချင်တယ်ဆိုရင်တော့ရလာမဖြေလဲ1.67ပေါ့သုံးနေရာလိုချင်တယ်ဆိုရင်တသမာနာ3နေရာဒီပါတင်တယ်ဆိုဆရာ4နေရာမြောက်ကိုကြည့်4နေရာခွင်းဆိုတော့ဆရာ4တက်ကြည့်တဲ့အတွက်ရှီကိုတိတူလိုက်တော့1.671 into 10 power minus 27 kg ရလာမသိဟုတ်တော့ဒီကနေ့ဆီဆရာပြန်မိနိုင်ပါတယ်အဲဆိုရင်ဆရာတို့ဒီမှာ mass of muon muon ရဲ့ mass ကိုလည်းရပြီးသွားပြီ proton ရဲ့ mass ကိုလည်းရပြီးသွားအဲသူလိုချင်တဲ့ kilogram နဲ့ရပြီးသွားပြီပြီးတော့ standard form နဲ့ဒါဆရာတို့ပြောင်းပေးထားပြီရမယ်နော်ဒါလေးရတော့ဆရာတို့ကဏ္ဍတိုင်းလေးစစ်တာပါနော်အဓိကတော့မြောက်တဲ့ချိန်မှာအေးစေးစေးမြောက်မရှမ်းနဲ့နော်ကယ်ကူလေတာတွေကိုမသုံးပါနဲ့နော်ဟုတ်ပြီကဲနောက်တစ်ပုံလေးဆရာတို့ဆက်ကြည့်အောင်အဲနောက်နံပါတ်11 1 acre တဲ့ acre ကတဲ့ is equal to ညီမြောက်ပါတယ်တဲ့43560 feet square 4350 feet square နဲ့ညီမြောက်ပါတယ် how much is it အဲဒီညီများတဲ့เนาะတေက43560 feet square ကိုမီတာ square နဲ့ဆိုရင်တော့ဘယ်လောက်များများရှိမလဲအဲ့ဒါပြောချင်တာဆိုတော့ feet square ရနေပြီးတော့မီတာ square ကိုပြောင်းခိုင်းတာသူရဲ့ပုံစံဆရာလိုချင်တဲ့ design တွေက feet square ရနေပြီးတော့ဆရာတို့ကမီတာ square ကိုပြောင်းခိုင်းတာရမယ်နော် bar square တွေ bar square ကိုပြောင်းခိုင်းတာเนาะ feet square feet square ဆိုတော့ဘယ်လောက် feet square တော့ဒီ43560 feet square ပေါ့เนาะ43560 feet square ပါဆိုဘယ်လောက်မီတာ square ရှိမလဲလို့သူကပူဆောင်းပေးလိုက်တာဟုတ်ပြီအဲ့တော့ဆရာတို့ feet square ကနေပြီးတော့မီတာ square ကိုပြောင်းဖို့အတွက်အဓိကတော့ဆရာတို့ပေနဲ့မီတာနဲ့ဆက်သွယ်ချက်ကိုသိမှရရမယ်เนาะဟုတ်ပြီပေနဲ့မီတာနဲ့ဆက်သွယ်ချက်ပုံစံဒီမှာတော့ပေနဲ့မီတာနဲ့ဆက်သွယ်ချက်ပေးထားရင်တော့အဆင်ပြေတာပေါ့တကယ်လို့ပေးမထားဘူးဆိုတော့ကိုယ်ပေါ့အောင်ရအောင်ဘာလို့ထားမလို့အဲ့ကြက်ထားရမယ်ဟုတ်ပြီကြည့်အောင်တခါတည်းမှာဒီမှာပုံစံကနော်သူကဆက်လို့ feet square feet square နဲ့ meter square ရဲ့ဆက်သွယ်ချက်ကြီးကိုဓာတ်ရိုက်ပေးထားလဲဆိုရင်တော့ဆရာတို့ဒီလိုတက်ဆရာမလို့အဲဆရာပြီးပြပြမယ်နော်ဟုတ်ပြီဒီမှာတော့ဆရာကတော့ပုံစံကဘာမှပေးမထားဘူးပေးမထားလို့ဆရာတော့အခြေခံချက်လက်လေးကိုဆရာတုံးပြီးထွက်တော့မယ် feet square ရနေပြီး meter square ရဲ့ဆက်သွယ်ချက်တော့ဆရာမသိဘူးဆရာသိကြတာက1 foot တပေးမှာဆိုရင်ဆရာတို့ 0.3048 meter လို့ခေါ်တဲ့ဆက်သွယ်ချက်လေးရှိတယ်အဲဆက်သွယ်ချက်လေးကိုဆရာတုံးတော့မယ်နော်တပေးပါဘလောက်မီတာရှိမလို့ 0.3048 မီတာ1 foot equal to 0.3048 မီတာရှိမယ်။ဟုတ်ပြီဆိုတော့ဆက်လိုချင်တာကနော်43560 feet square မှာဆိုရင်ဘလောက်မီတာဆိုပဲရှိမလဲလို့ပုံစံမိခိုင်းတာ
အဲ့ဒါဆရာတော့ phi square ကနေပြီးတော့ဆရာတော့ meter square ကိုသွားပြောင်းအောင်ပါပြောင်းဖို့အတွက်ဆရာတော့ phi square နဲ့ meter square ဆက်သွယ်ချက်ကိုသိရမှာဖြစ်တဲ့အတွက်ဆရာဒီကောင်လေးကိုစက်ွဲတွေပါတင်တာဖြစ်တဲ့အတွက်ဒီဘက်ကိုလည်းဆရာနှစ်ထပ်တင်မယ်ဒီဘက်ကိုလည်းနှစ်ထပ်တင်မယ်နော်ဟုတ်ပြီအဲ့ဆိုရင်ဆရာတို့အဲ့ဒီမှာဆရာ1 phi ကိုလည်းဆရာဒီမှာနှစ်ထပ်တင်ထားတယ်0.3048 meter ကိုလည်းဆရာနှစ်ထပ်တင်ထားတယ်နှစ်ထပ်တင်1ကိုနှစ်ထပ်တင်တော့1ပဲပေါ့ foot ကိုနှစ်ထပ်တင်တော့ foot square ပေါ့1 foot square meter ကိုနှစ်ထပ်တင်တော့ meter square 0.3048ကိုနှစ်ထပ်တင်ဘယ်လောက်ရမလဲအသိချင်ပါလို့ကြည့်အောင်အဲမြောက်ကြည့်အောင်ပါဘို့အဲမြောက်ကြည့်တော့မယ်ဆိုကိုကအကျဉ်းထဲမှာချမယ်အဲ0.1 logini လေးတော့ရှိရနော်တော့ဝင် logini လေးမပြောရသေးတော့ဆရာ logini နဲ့မမြောက်ဒီတိုင်းရိုးမြောက်မယ်နော်အော်ရိုးမြောက်တော့မယ်ဆိုဒီမှာချရင်လိုက်ပေါ့0.3048 and now ဒီမှာလဲ0.3048အဲမြောက်ကြည့်ပါအလီလေးတွေကျွမ်းကြည့်အောင်ဒီမှာအရင်ဆုံးရှင်းနဲ့မြောက်ရှင်းနဲ့မြောက်ရတဲ့ကဏ္ဍကိုရေးပြီးရင်လေးနဲ့ထပ်မြောက်ပြီးရင်၃ညာပြီးရင်၃နဲ့ထပ်မြောက်ပြင်ရတဲ့အခါလေးအကုန်လုံးကိုဆက်လို့ပေါင်းထားတာ။ရမယ်နော်။အဲပေါင်းထားလိုက်ဆိုတော့ဘယ်လောက်ရမလို့0.0928ဆိုပြီးရတာလေ။ရမယ်နော်ဘယ်လောက်ရမလို့0.0928မီတာစကွဲ။အဲကောင်လေးကိုဆရာကတွေ့ရတယ်လို့ပြောလို့ဆရာ standard form လေးပြောလိုက်မယ်။တသမာလေးနောက်ပို့လိုက်မယ်နော်။နှစ်နေရာရွှေ့လို့တသမာနောက်ပို့ရင်ထန်ညွှန်းကနှုတ်။အဲ့တော့ရမယ်ဖြေလေးက9.29 into 10 power minus 2 meter square. ဒါလည်းပုံစံကသဘောကောင်းမယ်နော်သဘောကောင်းပြီးတော့1 foot square နဲ့ဒီ meter square နဲ့ဆက်သွယ်ချက်ကြီးကိုဓာတ်ရိုက်ပေးထားတယ်ဆိုရင်ဒီအပေါ်ကအစင်းလေးထည့်မတွင်တယ်ပေါ့1အဲပုံစံပေးချက်လေးပဲတစ်ခါလဲခြားရလိုက် 1 foot square equal to 9.29 into 10 power minus 2 meter square လို့ခေါ်တဲ့ဆက်သွယ်ချက်ခြားရလိုက်ပေါ့အဲဆရာတို့ဒီမှာ foot square နဲ့ meter square နဲ့ဆက်သွယ်ချက်သိသွားပြီဒါ foot square နဲ့ meter square ဆက်သွယ်ချက်သူလိုချင်တာက43560 foot square sorry 43560 feet square မှာဆိုရင် meter square ကဘယ်လောက်လဲလို့မေးလိုက်တာမလားအဲဆိုရင်ဆရာဒီမှာသာပြီ1 foot square မှာဆိုရင်တဲ့ 9.29 into 10 power minus 2 meter square ဒါပုံစံပေးတဲ့ဆက်သွယ်ချက်ပေးရင်တော့ပေးတဲ့အတိုင်းရေးလိုက်ပေါ့မပေးဘူးဆိုတော့ခုဆရာတွက်ပြသလိုတွက်ကြည့်ရမယ်ပြီးရင်43560 foot square မှာဆိုရင်ဘယ်လောက်လဲပေါ့အဲကြမှာဆရာဒီမှာတွက်လိုက်မယ်အဲ့မှာ9.29 into 10 power minus 2 meter square အပေါ်ကထားမယ်ဒီ43560 foot square feet square အပေါ်ရောက်မယ်အဲ့ကြမှာဆက်တော့ foot square နဲ့ foot square နဲ့ကြည့်ပြီးတော့အပေါ်က43560နဲ့အမှန်တော့ 9.29 နဲ့ပါလို့လိုက်မလို့ညောင်းလိုက်မယ်အညောင်းလိုက်တော့ကဏ္ဍလေးထွက်လာရမယ်နော် units ကတော့ 10 sorry ထန်ညွှန်းကတော့ 10 power minus 2 က 10 power minus 2ပဲအနောက်ဆုံးပြည့်စုံတော့ဒီတိုင်းထားခဲ့လဲရတယ် standard form ပြောင်းခြင်းလဲရတယ်ဒါပေမဲ့ဆရာ10 power minus 2လေးကိုပဲဖြောက်ပါမယ်ဘိုင်းနဲ့တူဖြောက်ချင်တာဖြစ်တယ်ထန်ညွှန်းကအနှုတ်ဆိုတော့ထန်ညွှန်းအနှုတ်တန်ကိုဖြောက်ချင်ရင်ဆိုတော့ဂိမ်းပြည့်ရေအတွက်ကနေသွားပါပဲလေဂိမ်းပြည့်ရေအတွက်နေချင်ရင်ဆိုတော့ဒသမကို8ပို့အောင်တန်ပေါ်က -2 -2 မလို့ဆရာ8ကိုနှစ်နေရာရွှေ့လိုက်တော့ဒါပဲ8နှစ်နေရာဆိုတာလည်းနားလဲမယ်နော်ဒီမှာအစဒီနားမှာမဟုတ်လား8ကိုနှစ်နေရာရွှေ့လိုက်တော့ဆိုတော့ဒသမတွေကခွင့်ရဲ့8ကိုရောက်သွားပြီအဲ့တော့ရလာမဲ့ဖြေလေးက4046.724 meter square အဲ့ဒါပြောကြတာ43560 foot square sorry 43560 feet square မှာဆိုရင်အလောင်းမီတာ square ရှိပါလေဆိုပြီးဖြည့်ထုတ်ပါမယ်။ရမယ်နော်ဟုတ်ပြီ။ဒါလေးဆက်သွယ်ချက်အဓိကတော့ဒီအခြေခံဆက်သွယ်ချက်လေးပေါ့နော် 1 foot မှာဆို 0.3048 မီတာလို့ခေါ်တဲ့အခြေခံဆက်သွယ်ချက်လေးရအောင်ကြက်ထားရဲဆိုရင်တော့တကယ်တော့ပုံစံကဒီဆက်သွယ်ချက်ကြီးမပေးလေကိုယ်တိုင်စဉ်းစားပြီးတွေ့တတ်ပါမယ်။ရမယ်နော်ဟုတ်ပြီ။ကဲဗီဒီယိုပိုင်းဒါအရှင်းမှာဖြစ်တဲ့အတွက်ဆရာဒီလောက်ပါနော်။